ောင်နှမနှစ်ယောက်ပဲဖြစ်ပါတယ်။တရွာလုံးရဲ့အော်ကျော်လက်မောင်နှမလည်းဖြစ်တယ်လို့သူတို့မောင်နှမအချင်းချင်းဒါပါပဲကွက်ကြော်လိုက်ကြတဲ့သူတွေပါ။မြင်နေရတာကတော့သူတို့မောင်နှမနှစ်ယောက်ရဲ့နေ့စဉ်ဖြစ်နေကြကွက်ကြော်စရာပဲဖြစ်ပါတယ်။ငါမနိုမန်တော့နိုမန်တော့စိတ်ကိုရှော့စိတ်ကိုရှော့ငါချွေးနဲ့ရင်မီရှာထားတဲ့ပတ်စံလေးတက်တော့ဆော့ဖို့ပုံးလို့မရှိတော့ဘူး။နိုမန်တော့နော်လောအောင်လာပြမိရင်တော့ပြေးပြလာမှ single shot single shot အကုန်ဝူရှူရနေဖြစ်ကုန်ပဲဟာအာဟာဟာဟာဖဲနေမှာခွာဟဲ့တာခွေနဲတော့နေသေးတယ်နေကကူဖမ်းပေးမယ်လို့မရှိဘူးအော်အေးဒါနဲ့ငါ့ရဲ့နေပြန်တော့ပေးဒါမှလည်းပေးအဲအဲ့ဒါနေပေါင်လာယူသွားပြီလေဘာဟဲ့တာခွေမင်းငါးမစီမှာနေပြန်တို့ချီးရတယ်မလားအဲ့ဒါနေပြန်တို့လေးမင်းဘယ်လိုသိရဒါနဲ့မင်းမတောင်းခိုင်းလိုက်လို့လားမင်းနဲ့တော့ဒုက္ခပါရကွာမင်းချီးဖို့ညင်နေတာတွေ့ရတာနဲ့ဒါကြီးကချီးလာလို့မင်းနဲ့သူဖြစ်နေညာလို့ကွာကြာငါရွာတောင်လိုက်မှာချင်းဝခတ်ကောင်ငါရဲ့ဒေါသတွေဒဘလက်တက်ကုန်ပြီနော်။နေရောဘဘလုတ်ပေးလိုက်တာလဲ။ငါလှုပ်ထွက်လိုက်ရသေုံမယ်။နေသိမ့်မယ်နော်ကြက်တက်တိထား။ဒင်းတို့မောင်နှမနှစ်ယောက်ကတော့တကယ့်ကိုအော်ကြောလန့်နေပါတော့။အုတ်ကြီးကအထင်းကောင်းလို့တာပေါ့။အုတ်ကြီးတာမရှိရင်တော့ဒင်းတို့မောင်နှမနှစ်ယောက်ကဘလုတ်ဖြစ်မလဲဆိုတော့ကြည့်ကြည့်ပါသေးတယ်တော့။ဟုတ်ပါတရွာလုံးကလည်းအဲ့ချိန်မှာစောင့်ကြည့်နေကြတာ။ဒူပီကုနေစူပါစင်တို့ဗျာ။မျိုးကဖိတ်တဲ့ပွဲသွားရအောင်မမလားတော့ကြအုပ်ကြီးကနောက်ကျလို့ဆိုပြီးကျုပ်တို့ပွန်နေုံမဲတော့အေးပါအေးပါသွားကြမလားအုပ်ကြီးဘာပြောမှလဲကျောင်းအချိန်တိတ်ရအောင်မဟုတ်ဘူးနော်စပားချွေလေးဆက်အဆင်မပြေလို့ခေါင်းခဲနေရတဲ့ကြားတဲ့ဟုတ်တယ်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 လာပါပြီခွာနေပါဦးခွာအခုကစဘာချွေလေးကိုခေါက်ခဲနေတယ်လို့ပြောလိုက်တာဘလို့လဲ။ဟော။အေးမင်းတို့ရဲ့ချွေဖို့အခက်ခဲတွေရော။မြေကြီးကချွေတီးဖို့အတွက်ချွေလေးရမယ်။ချွေရောင်အနာကပ်ကို။မင်းတို့ရောက်ဖို့အတွက်အခုရိုဘော်ကြီးတစ်လုံးမကြခင်လာလိမ့်မယ်။မင်းတို့ကအတင်းနေအဖျင်းနေပြောရင်ခဏလေးထိုင်ဆောင်။ငါအတင်းမပါဘူးနော်။ဟဲ့ကျွန်တော်တို့ချစ်ခင်လေးစားညံတို့တန်ဖိုးထားရတယ်တောင်သူလယ်သမားတွေလည်းစုံပြီဆိုတော့လူချင်းမျိုးတို့ရဲ့ workflow ကိုပို့ပြီးတော့တိုးတက်အောင်ရွှေအဂရီကာချာကုမ္ပဏီကနေပြီးတော့တဦးတီတင်သွင်းဖြန့်ချီထားတယ်နာမည်ကြီးမဟင်္ဒရာလယ်ထုံဆက်နဲ့ယာမာ PC ရိတ်သိမ်းချွေလေးဆက်နှမျိုးအကြောင်းကိုရှင်းပြပေးခြင်းပါတယ်ခင်ဗျာခန်းကြီးလေးဒီနေ့လေးယူခဲ့ပါအောင်ကွာမင်းတို့ဆက်ကကဘာနဲ့ချီပြီးကြော်ကြားလို့အဲ့တော့မပူပါနဲ့ကိုကျွန်တော်တို့ကုမ္ပဏီကပြီးခဲ့တဲ့2008ခုနှစ်ကကမ္ဘာပထမဆုံးဂျပန်ရေသွင်းမီလယ်ထုံဆက်ကုမ္ပဏီစုကိုလက်ခံရရှိမိတာပါဒါရင်မကသေးပါဘူးကမ္ဘာအကြီးဆုံးလယ်ထုံဆက်ကိုရောင်းချနေတဲ့ကုမ္ပဏီဖြစ်တယ်လို့ဖိုးဝီ၄ဘီရဲ့စနစ်ပါဝင်ပြီးတော့ဇုံယုံကီယာပါဝင်တာကြောင့်ရှင်ကြိုက်တဲ့လောက်ထူးညီကြိုက်တဲ့လောက်ကျွန်တောင်သူကိုကျင်းနှံ့မှုပေးစီမဲ့ဆက်ဆိုတာအာမခံပါတယ်ဟဲ့အကောင်အာမခံမရှိပဲငါတို့ကဘာအောင်ရောင်းရမှာတော့အာမခံဘိုင်းကတော့နှစ်နှစ်တည်းတည်းနိုင်ပေါင်း2000ပေးထားပါတယ်ဒါရင်မဲလားဆိုတော့မဟုတ်သေးပါဘူးအဆိုပါအာမခံကာလအတွင်းစားပစ်6ကြိမ်တည်တည်ဖရီလုပ်ပေးသွားအောင်ပါဟိုးဟိုက်ဒရိုဂျင်ဒီပညာဆိုလားဟိုက်ဒရိုဂျင်ဆိုလားအဲ့ဒါဟောမင်းတို့မှာပါလားဟဲ့မဲချင်းနေပါလိချက်ပြောနေတာလေဟိုက်ဒရိုလစ်ဒီပညာအမလီငါရွာတိတ်ခါကြရတာကွာမင်္ဂလာပါအန်ဒီခင်ဗျာလင်မဲတဲ့အသုံးပြုရာမှာအန်ဒီပြောတဲ့ဟိုက်ဒရိုလစ်နီးစနစ်ပါဝင်တာမို့ထယ်ရေးအတိမ်နဲ့ကိုလည်းတူညီစွာချိန်ဆအသုံးပြုနိုင်ပါတယ်ချင်းကြောင်တဲ့နေရာဖြစ်နေပါစေလေကူစာချိုးခွင့်နိုင်တဲ့သူ့ရဲ့အားတာချက်ကြောင့်တောင်ရစိုက်ပြိုးရင်မှာပဲ3-3ဘောင်းဖော်စိုက်ပြိုးရင်မှာပဲ3-3ခိုင်းနွားကြီးတကောင်လို့ရုံးကန်ဖေးသွားမှာပါခင်ဗျာမင်းတို့ဒီမှာပွဲကြီးမှာဘသူခွင့်ပြုတာဟဲ့တန်းလုံးမင်းပစက်ကိုပိတ်ထားစမ်းအကြီးမနေရောနင်းမောင်အဲ့လိုလွတ်ထားစရာလားဟေး STOP စတော့မင်းတို့စအဲ့လောက်ကောင်းနေတယ်ဆိုရင်ရေထဲမှာမောင်းလို့ရအဲ့ဒါလည်းစိတ်မပူပါနဲ့ကိုတန်လုံးရယ်စပိတ်ပုတ်လို့တော့မောင်းလို့မရပါပဲရေရောကုန်းရောနှမျိုးလို့တုံးလို့ရတယ်တူဝိတာရောကိုကျွန်တော်တို့တက်ဆင်ပေးထားပါတယ်ဟဲ့အကြီးဟေးငါပါဆက်မင်းရနာမည်နာမည်နာမည်မေးလိုက်အဲ့ဒါဆိုမင်းတို့ရဲ့ဆက်နာမည်ငါသိချင်းမဟင်္ဒရာပါဘာ
ပြုံးပြုံးလေးဝယ်ပါမဟင်္ဒရာကြည့်ပါလားနှစ်ယောက်ပေါင်းလောင်းကျော်ဒစမကိုကြည့်လို့မရအောင်အေးလေဟုတ်ပါထွားကြမယ်ဒီမှာဒေါ်စိန်တုတ်ဟဲ့နာမည်မှားနေတယ်ဒေါ်စိန်တုတ်ကဟိုဘက်အိမ်ဟိုဘက်အိမ်ဟဲ့ဒေါ်တင်လွင်ရှင်ကျောက်တော့မောင်တို့မဘလို့နေနေရှင်းပူပါလားရှင်ကျောက်တော့ငွေရတော့ချီတော့ကကြတော့ရှင်ဒီချုံမဟုတ်ဘူးအဖွားကြီးအာမချောင်းနဲ့နော်အာချောင်းရဝါရှာခုပေးလိုက်မယ်စကားတွေအများကြီးပြောရင်ဇရွေတွေအများကြီးထွက်တယ်ဟင်းဒီမှာဒေါ်တင်လွင်ကျောက်တော့မောင်တို့အကြောင်းမသိချင်ဘူးလားမောင်လေးပြောလိုက်စမ်းနေမရှောင်နဲ့ကျဲပြောင်းနဲ့ညောက်တက်သွားမယ်ညောက်တက်သွားမယ်ပြောရင်အသားတွေတဆတ်ဆတ်တောက်လာပြီကွာဟာမောင်လေးဆွေးလေးမောင်လေးစိတ်ထိတ်မဟာဒေါသလေးဟာလာမောင်လေးအဲ့မလေးပြောမနေနဲ့တော့ပြောမနေနဲ့ဟဲ့ဒီမရှင်နေအကြီးပြည်ပြီးတော့မောင်လေးကိုလိန်မာရင်ကျေးအောင်သင်ပေးမလားအောင်မေးတယ်เนี่ยเสียนี่นั่นๆๆๆนี่หึพอกเอาแง่กาวมีแล้วบ้ามาไม่ถูงาတော့ယောက်ျားလေးတယောက်တည်းဆိုပြီးတော့ဝမ်းတာပြီးချက်လိုက်ရတာမိမငါနဲ့တူတာဆိုလို့အသားမဲတာတခုပဲကြီးဟာဖေဖက်သားဖခင်ဦးဗျပလိန်အိမ်မှာလည်းလယ်တွေနဲတာမှမဟုတ်တော့ကျွန်တော်မောင်မနဲ့ရောအေးစေးထားခဲ့လို့ရပါတယ်ဘာกว่าဟေးမင်းငါ့ကိုမြင်မြန်ရှော့စေချင်တာပါကဲပါဖေရဲ့အဖေအဖေကျမ်းမာကြီးကောင်းတာလည်းမဟုတ်ပဲနဲ့အနာကက်ကလည်းမရေမရဟိုက်လိုက်လို့ပြီးပြောရလို့ရှင်လေဝိုးတိုဝါတာအငဲကောင်ပြောတာလည်းမှန်နေတာပဲဟာ။ဟုတ်ကဲ့ကျွန်တော်အေယာဝီသားလေးဥပဒေများခဲ့ပါခင်ဗျကိုမဲကြီးကျွန်တော်ကအခုဆရာဝန်ကိုရဲမဲထုံးပါကိုယ်တော်ဆေးလို့ရှားစရာတွေတိတ်မလို့ဘူးကျွန်တော်မှားချင်ပါလေဆေးဆေးချက်ရက်ဆက်တီကလေးဒီမှာအနှုတ်ဘက်ကိုပြနေနေဗျဆိုတော့ကိုတိုင်းတတိထားပြီးတော့စင်ကျင်နေပေါ့ဗျာခင်ဗျားမသွေးထိုးရလေးရှိနေတာဆိုတော့လေအောင်ကြီးဆောင်မီဟဲ့အောင်ကြီးဆောင်မီလည်းဟဲ့အောင်ကြီးဆောင်မီဟဲ့ဒူဒူရဲ့တူဒီတော့အောက်ကိုရောက်ပါကြည့်ဒီသေဆုံးသွားပြီနောက်ပါတန်လုံးတို့မောင်မားမြောက်ပါလေရွာကနေနှစ်ပေါင်းကြာရှည်စွာပျောက်ချင်းမလားပျောက်ပြီးသွားခဲ့ကြပါပါလေမမပြောဘူးလားအုတ်ကြီးမရှိရဲ့နောက်ပိုင်းဒီမောင်တို့ကခိုကိုရမယ်ပြီဘဝပြတ်တော့မယ်ဆိုတာရွာရဲ့အာကိုရအုတ်ကြီးကိုတနာပေမဲ့အေးဒီမောင်တို့နှစ်ယောက်ရဲ့ဘဝတင်ငန်းသားတော့တန်တယ်လို့တော့ငါတည်းတန်ဖြောက်တယ်လားအားရောမင်းတို့မောင်နှမနှစ်ယောက်ဘောပြတ်သွားပြီလို့ထင်နေတာကွာမင်းတို့ကပို့ပြီးတော့တောက်ပြောင်လာပါလားကွာဟမ်မာကြီးဟင်ပြောလိုက်ပါဦးဟဲ့ဩအဖေမဆုံးခင်တော့ကမိဆက်ပေးခဲ့တဲ့မဟင်္ဒရာထွန်ဆက်ရဲ့ခေါင်းကြီးကရာမာဘီစီဆိုတဲ့ရိတ်ချွေဆက်ကြီးရဲ့ကြောင့်အဖေရဲ့လက်ခွက်တွေကိုအနောက်ကနေကွန်ထရိုးလုပ်နိုင်ပြီးတော့ရှင်တို့မဖြစ်စေချင်တဲ့ဟာကိုဖြစ်အောင်လုပ်နိုင်ခဲ့တာပေါ့ရှင်ဟေးရာကူဇာလို့ခေါ်တဲ့လူလို့ဆက်ကြီးကြောင့်ရှင်းပြပါဦးဟာကြီးတော်ကြီးကလည်းရာမာဘီစီလုပ်ပါဒီဆက်ကြီးဘလောက်အစွမ်းထက်တယ်လဲဆိုရင်ရှုံလုံထူတတ်တဲ့လဲမြေတွေမှာတော့ဘယ်ပြီးမောင်းနေနိုင်လဲဆက်မောင်းတယ်မှလည်းတက်တော့တတာရှိတယ်ဈေးလုံးလဲချိုတယ်အရေးကြီးမြန်တော့ပုံမောင်းနမလက်ချငွေသီးတာအမြင်မဲ့လေဟိုအရေးကြတော့ဘာလို့ရောမရောက်ဘူးလားတော့ကျုပ်တို့ကအဲ့လောက်အများကြီးကြတော့ငွေမနိုင်ဘူးတော့အာအဲ့ဒါလည်းမပူပါနဲ့လက်ငင်းအရေးကြဗန်းချိတ်အားလုံးရတယ်အာမခံကလည်းနှစ်နှစ်
6ချိန်အထိလက်ခမဲ့ပြုပြင်ပေးသွားဦးမှာလောအားနှစနဲ့အရေးကြီးမြန်သည်ရမပီစီဟောတခွေပြီးခဲ့တဲ့နှစ်နှစ်ကချင်းကျွေးတထောင်ခွဲမင်းစံကရအောင်မယ်နော် ready လုပ်ထားကဲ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 နေပြန်တော့သမားတွေငါစီကချင်းကျွေးတင်နေတဲ့သူတွေညနေ၄နာရီငါတို့မောင်နှမနှစ်ယောက်လာမယ်နော်ကျေးဇူးတင်နေကျေးဇူးတင်နေ